ကောင်းတယ်ဗျာဝါဆိုပါအတက်ကတော့15နေပြီအခုစကိတ်စားစီမင်းပိုင်းစားစီညာပိုင်းအလွတ်လွတ်နေမြတ်ခလေးရချမ်းတာလေသူကလုံးမလုံးဟာအမေစင်မပြေတော့လွတ်လွတ်အဲအခုအဲ့ဒီဥစားမြန်လေးရောဆိုတော့အာလုံးလို့ပြင်မန်းနေအဲစကိတ်စီးရတော့ကောင်းပါလေအလုံးလို့ကတော့ကောင်းဆုံးပဲလုံးလို့ပတ်စံရတယ်မိဘကိုလည်းပေးလို့ရတယ်ဟောလမ်းထဲမှာလေအဲ့လိုတဲထုတ်နေငွေရလာလိုက်အဲ့လိုကြောက်ထွက်ပြေးလိုက်တဲရဲလို့ပြောတယ်ကြောက်အာလုံးလို့ပြီးတော့ဗောအမင်းနဲ့အဲ့ငါးကျင်ဒီဘက်ကအတော့နေရာမှာပဲ